Hello, hello, အားလုံးပဲမင်္ဂလာပါ။အောင်မြင်သူရဲ့စူးစီးရာ Rich Life Insider မြန်မာနေပြီးတော့ကြိုဆိုပါရစေ။ကျွန်တော်ဒီနေ့ပြောမယ့်အချက်ကတော့ three most popular methods to invest in stock ဖြစ်ပါတယ်။stock share မှာ investment လုပ်ခြင်းနဲ့ stock share ဝယ်ခြင်းရောင်းခြင်းဆိုရင်ဒီနည်းလမ်း၃ခုက popular ဖြစ်ဆုံးပါ။US stock market ကိုအဓိကထားပြီး focus လုပ်ပြီးတော့ပြောသွားမှာပဲ။ဒါပေမဲ့လည်းတင်ရခြင်းကနိုင်ငံခြားဆိုရင်တော့တခြားနိုင်ငံဆိုရင်ဒီဗီဒီယိုဆက်ကြည့်ပါတခြားနိုင်ငံအကြောင်းတွေကျွန်တော်ပြောထားပါတယ်ဘလို့တခြားနိုင်ငံနဲ့နေပြီးဘလို့လုပ်ပြီးတော့ US ရဲ့ stock share ကို investment လုပ်ရတဲ့အကြောင်းကိုပြောထားပါတယ်ကျွန်တော်တို့ channel ကို fan request လာပါတယ်ဒါကကျွန်တော်ရဲ့ response ပေါ့လေ fan request and response so one of the fan request တော့နောက်တစ်ခါကျရင်ပစံနဲ့ဆိုင်တဲ့ဒီလိုဗီဒီယိုလေးမြန်မြန်တင်နေပါအဲ့ဒါဆိုညီမတို့အခုမှအစားပြီးတော့လေးလာနေတယ်လို့ဆိုတော့ဘဟုတုတ္တအပြားရပါတယ်။အဲ့လိုမျိုးတင်မေးရဲ့အတွက်လည်းနားထောင်ဖြစ်တဲ့ပုံရိပ်လေးလိုက်ဖြစ်တာပေါ့နော်။ဟုတ်ကဲ့ပါညီမလေးကျွန်တော်ကိုလို့ဟို business နဲ့ဆိုင်ရာပါတယ်အများကြီးပို့တင်ပေးပါမယ်အများကြီးတင်ထားပါတယ်။နောက်မှကြရင် ကျွန်တော်ကို channel တော့ financial education focus on channel ပါပြီးတော့เจ้าတွေมาမတင်ねပတ်စံเจ้าပတ်စံဘယ်လိုတူပေါ်အောင်မလဲ you know အဲ့လိုမျိုးတွေပို့ပြီးတင်มาပဲပြီးတော့ biographies အောင်မြဲသူရဲ့ကိုတာတွေ biographies သူအခက်ခဲဘယ်လိုကြော်လွားခဲ့ရလဲဆိုတာလဲသူတွေ့ကြုံခဲ့ရ experience တွေသူရဲ့ပြောဆိုမှုတွေပညာလေးတွေဆိုတင်มาပဲပြီးတော့အကို channel က top listဒီအကြောင်းတင်ပါမယ်ဘယ် best countries to live ဘယ်နိုင်ငံကနေအကောင်းဆုံးလဲဘယ် university ကစာဖတ်လို့အကောင်းဆုံးလဲပြီးတော့ကမ္ဘာမှာချမ်းသာအထက်ချမ်းသာဆုံးလူတွေအဲ့အကြောင်းတွေ top list တွေကိုတစ်မျိုးမယူရအောင်အများတင်ထားပါမယ်ပြီးတော့ book summary အောင်မြင်ရေးစာနဲ့ပတ်သက်တဲ့စာအုပ်တွေဆိုရင်ကိုက summary လုပ်ပြီးတော့တင်ထားပါမယ် animation နဲ့ပတ်သက်ပြီးတော့ animation ရဲ့ကာတူးတွေပါတယ်ဘာနဲ့ပတ်သက်ပြီးတော့လုတ်ပြီးတော့ book summary ကိုတင်တော့ပါပါအရင်စိတ်ဝင်စားဖို့ကောင်းပါလေအဲတော့အခု channel ကို subscribe လုပ်ပါအခုလက်ရှိပလိုက်တဲ့ပညာတိုးစေပါမယ်နောက်လာမယ့်ပလိုက်တဲ့အခုအများကြီးပညာပေးဖို့ရှိပါတယ် financial education ပတ်သက်ပြီးတော့ YouTube channel လာတော့ဒီတကယ်တင်ရင်ကြီးတော့ဒီမှာFacebook ကနေကြည့်နေတာဆိုရင် YouTube channel ကဗီဒီယိုအောက်မှာတော့ဗီဒီယိုရဲ့အပေါ်မှာ YouTube channel link ကို post လုပ်ထားပါမယ်။ Okay ဒီနေ့ပြောမယ့်အရာအကြောင်းအရာတော့FAQ ဖြစ်ပါတယ် Frequently Asked Questions လူတိုင်းအမေးများတဲ့ question တွေကိုကျွန်တော်ကပြောသွားမှာပါဒီနေ့ပြီးတော့ three most popular methods ဒီနေ့အဓိကအကြောင်းအရာတော့နာမည်အကြီးဆုံးလူတို့အများဆုံးนี่นั่นต้องทุเนี่ย stock share ကိုဝယ်ရောင်းလာလို့တဲ့ကြောင့်ပြောပါမယ်ပြီးတော့ 401k US က 401k ဆိုရှိတယ်အဲ 401k ဆို retirement plan ပေါ့လေ retire လုပ်မဲ့လူတွေအတွက် plan နေ 401k ပါအဲအကြောင်းကျွန်တော်နည်းနည်းပြောပါပါမယ်နည်းနည်းပြောပါပါပြီးတော့အကယ်၍တင်ရခြင်းတို့က US ကမဟုတ်ဘဲနဲ့နိုင်ငံခြားမှာနေရဆိုရင် US မှာတခါမှမနေဘူး social security number မရှိဘူးစင်ကာပူရော Thailand တို့ဗမာမြန်မာပြည်တို့abroad မှာနေရယူကေရောဩစတြေးလျနေရ US တော့ဘလို့ဝယ်ရတဲ့အကြောင်းပြောပါမယ်ပြီးတော့ FAQ အကြောင်းကိုကျွန်တော်နောက်ဆုံးမှာထားပြီးတော့ကျွန်တော်ဖြည့်ဆို့ပါမှာ frequently asked question မေးတာများလူမေးများတဲ့ question တွေဖြည့်ဆို့ပါမှာ okay အဲ့ဒါကျွန်တော် channel ဆက်ကြည့်ပါ okay let's go so welcome to rich life insider okay တင်ရခြင်းရတဲ့ဒီဟာပထမဆုံးကြည့်နေရဆိုရင်ကျွန်တော် Rich Life Insider ဆို channel အကြောင်းကျွန်တော်ခဏလေးပြောပါမယ်။အောင်မြင်တဲ့လူတွေအောင်မြင်ချင်တဲ့လူတွေကိုအဓိကစူးစီးရနေဖြစ်ပါတယ် Rich Life Insider ဆိုတော့ကျွန်တော်အဓိကယုံကြည်တာလူဘဝဆိုရင်a great life ရဖို့ဆိုအရေးကြီးပါတယ်။လူဘဝချမ်းချမ်းသာသာချမ်းချမ်းသာသာပျော်ပျော်ရွှင်ရွှင်နေရဖို့ကအရေးကြီးပါတယ်လူဘဝ။အဲဒီချမ်းချမ်းသာသာချမ်းချမ်းသာသာနဲ့ပျော်ပျော်ရွှင်ရွှင်နေရဖို့ဆိုရင်ဘယ်အချက်တွေကအဓိကကြားရဆိုတော့ကြံ့မာရေးချမ်းသာရေးအခြေရေးရီဒရှစ်ရှစ်ပါဘာတိတ်အခြေရေးဆိုတော့တင်ရခြင်းကိုသမီးကြီးစားတော့ဇနီးမရအောင်အဲ့လိုမျိုးနင်းဇနီးမရအောင်အဲ့လိုမျိုး
relationship အကုန်ပါပေါ့လေဆရာသမားအကုန်ပါတယ် happiness ကြောင့်ပျော်ရွှင်မှုအရေးကြီးပါတယ်ပျော်ရွှင်မှုမပျော်ရွှင်မဲ့ကျန်တာရေးရှိဖို့ရှိပြီးတော့အလကားပါပဲပျော်ရွှင်မှုရဖို့ဆိုရင်ဒီ freedom ရောက်ဝင်ကြီး freedom ကိုလုံးချင်အရာမှာကိုလုံးချင်အချိန်မှာလုံနိုင်ဖို့ကိုလုံးချင်အရာကိုလုံးချင်အချိန်မှာလုံနိုင်ဖို့အရေးကြီးကြီးပါတယ်တခြားပတ်စံအကြောင်းတွေမစဉ်းစားအောင်ငါဒီအရာလုံးချင်တယ်ဟိုအရာလုံးချင်ဒါပေမဲ့ဟိုအရာမှာပတ်စံမရှိဘူးအဲ့လိုမျိုးဖြစ်ရ free ဖြစ်တယ်ဆိုရင် freedom မရှိပါဘူး freedom ဆိုတာကိုလုပ်ချင်ဟာကိုလုပ်ချင်အချိန်မှာပတ်စံအကြောင်းစဉ်းစားကြမလို့ဘာအကြောင်းမစဉ်းစားလို့ကိုလုပ်ချင်လို့လုပ်ရတဲ့အရာကို freedom ကိုခေါ်ပါတယ်ဒီအချက်အထမောဒီတစ်ခုကအရေးကြီးဆိုပါမယ်ဒီအားလုံးကအရေးကြီးဒါပေမဲ့ကျန်းမာရေးရှိမယ်ချမ်းသာရေးရှိမယ်အခြေရှိမယ်ပျော်ရွှင်မှုရှိဒါပေမဲ့အဲ့ဒါတွေကို enjoy လုပ်နိုင်လို့ freedom မရှိဆိုရင်အလကားပါမယ်freedom ကိုလုပ်ချင်တာမရှိဘူးအလကားပါပဲဒီအချက်လေးချက်ရှိမှဆိုရင်ဘဝကြီးက a good life ဖြစ်မှာပါဒါပေမဲ့ဒီအချက်လေးချက်ထပ်ပို့ပြီးတော့ freedom မရှိရဆိုရင် a great life a great life ဆိုတော့ good life တဲ့ပို့ကောင်းပါလေအားကြောင့်ကျွန်တော် channel ဒီကအဓိက focus ထားပါfinancial education ကျွန်တော်က financial education ကောင်းကောင်းရမှာဆိုရင်လူတိုင်းလူတိုင်းချမ်းချမ်းသာသာနေရမှာကိုကျွန်တော်ယူကြည့်ပါဘာဖြစ်လို့ဆိုတော့ပတ်သက်ရှိမှာပတ်သက်ရှိမှာဆိုကျမကြီးတို့ပူ line sign နာမည်ဥပမာဂျင်းကြွားမယ်ဂျင်းတော်မယ်လားဂျင်းတော်မယ်ဆိုဂျင်းမမရှိရှိပေးရမယ်3 4 5 6 6ပေးရမယ်အဲ့ဒါပတ်သက်မရှိရင်ဂျင်းမမရှိရင်မပေးနိုင်ပါဘူးပတ်သက်ရှိရင်တစ်ခုဖြားနာရယ်ဆိုတော့ခုရပါတယ်ပတ်သက်မရှိရင်ဘလို့မှကုမရပါဘူးအဲ့ဒါကြောင့်ဒီဟာအရင်အရေးကြီးပါတယ်ဒီကျမကြီးတို့အချင်းကြီးတို့တော်ရှိမှုတို့ freedom ဆိုတာပတ်သက်ရှိမှာပို့ပြီးတော့ enjoy ပို့လုပ်နိုင်ပတ်စံအတိအကမလို့ပတ်စံ money is just a tool money is ကျွန်တော်ပြောချင်တာ money is just a tool money ကိုပတ်စံရဖို့အတွက်လိုပဲအတိအကပြောအောင်ပတ်ဒီပတ်စံအကျိုးရှိတာအသုံးချပြီးတော့ဒီကျန်းမာရေးချမ်းသာရေးအခြေရေးပျော်ရွှင်မှုတွေ freedom တွေကိုဘယ်လိုရအောင်လုပ်မလဲဆိုတော့ကျွန်တော်ကအတိအက focus လုပ်ထားလုပ်အောင်ပါပတ်စံဒီ you ပေါ့ဒီမှာယူဟာဓာတ်နဲ့အတူတူပါပဲဓာတ်ဆိုအဲ့ဓာတ်ကိုတုံးတတ်မယ်ဆိုရင်ဟိုခင်းရည်မှာချက်ရတယ်တခင်းနှီးရည်မှာခုတ်ထုတ်ရတယ်အဲ့အဲ့ဓာတ်ကိုလူတက်တမလက်ထဲရောက်ပါမယ်ဆိုရင်အဲ့ဓာတ်ကလူတက်လက်နဲ့ဖြစ်သွားမှာပါအဲ့လိုပဲပေါ့ပတ်စံရတယ်ကောင်းတဲ့လူလက်ထဲရောက်လာဆိုကောင်းတာပြုဖြစ်လာမယ်ဆိုးတဲ့လူလက်ထဲရောက်လာဆိုဆိုးတဲ့လူပြုဖြစ်သွားကျွန်တော် channel ကကောင်းတဲ့လူတွေကိုပို့ပြီးချမ်းသာစမ်းသာစေချင်ပါတယ်အဲ့အတွက်ကြောင့်ကျွန်တော် channel အဓိက focus တော့ပါA biography of successful people is just the other you know ပြောပြပါပါဘီ we just want to live a great life လူလည်းလူတော်ကျန်းကျန်းမာမာချမ်းချမ်းသာသာအောင်မြင်တဲ့ဘဝကိုဖြတ်တန်းခြင်းလူတိုင်းလူတိုင်းရဲ့ညီမချက်ပါ the more you learn the more you earn what a perfect your life ပို့ပြီးတော့လေးလာနိုင်လဲဆိုပို့ပြီးတော့ပတ်စံရပါလိမ့်မယ်ပို့ပြီးချမ်းသာလာချမ်းသာလာလာပြီးတော့ကျွန်တော် channel ကဒီ a great life ရဖို့အတွက်နီးနိုင်တွေကိုအမြဲပြောဆိုနေ channel ဖြစ်ပါတယ်။ Okay တကယ်ကြီးမိတ်ဆွေပို့ပြီးတော့လေ့လာခြင်းဆိုရင်တော့ကျွန်တော် channel ကို subscribe လုပ်ဖို့အားမနာပါနဲ့။ Okay ဒီ FAQ ကပါလဲဒီ FAQ ကမိမိကပြောရဆိုတော့ buy your experience which way is better buy shares from brokers or directly from a company which broker is the best how can I know or guess when the stocks go up or down ဒီပြောချင်တာတော့ကျွန်တော် experience ပေါ်မှာမူတည်ပြီးတော့ဘယ် share တွေက broker စီရဝယ်ကောင်းမလား company စီရဝယ်ကောင်းမလားပြောပါ broker ဆိုတော့ပွဲစားတဲ့အနေနဲ့ပေါ့လေကြားခံတဲ့အနေနဲ့သူပြောချင်တာပါဘယ် broker အကောင်းဆုံးလဲ stock share ဘယ်အချိန်မှာတက်မလဲဘယ်အချိန်မှာကျမလဲဘယ်လိုသိမလဲအဲအကြောင်းပြောပါလိမ့်နောက်ကိုချစ်ကိုကြတော့နိုင်ငံခြား stock share ဘယ်လိုဝယ်ရလဲမေးပါတယ်ခင်ဗျာပြီးတော့အကိုရေးနိုင်ငံခြား store တွေတော်လန်ဝယ် website နဲ့ကနေလာတာဆိုမေးပါတယ်အဲ့အကြောင်းလေးကျွန်တော်နောက်ဆုံးမှကျွန်တော်ပြောအောင်ပါ Okay ဒီနေ့ topic ကတော့ let's get to today topic three most popular methods to buy stock ဒီအများဆုံးဒီနည်းလမ်း၃နည်းကိုအသုံးပြုပြီးတော့ stock share ဝယ်ပါတယ်နံပါတ်၁ချက်တော့ traditional IRA rule over IRA ကို traditional IRAroll over IRA ဆိုတာနာမည်ဘယ်လိုထွက်လာလဲဆိုတော့ကုမ္ပဏီတစ်ခုပြောင်းပါမယ်ဆိုရင်အမှ simple IRA ဆိုတာရှိတယ် employer ကုမ္ပဏီပိုင်ရှင်ရနေပြီးတော့ sponsor လုပ်ပေးတဲ့နီးလိုက်တယ်ပေါ့လေသူတွေဝင်တဲ့ sponsor လုပ်တဲ့နီးလိုက်တွေကို 401k ကို sponsor လုပ်တယ်ကုမ္ပဏီတစ်ခုနောက်တစ်ခုပြောင်းပါမယ်ဆိုအဲ 401k ကပတ်စံအောင်ထုတ်ပြီးတော့
Rova AIA 的跳跃，Tradition AIA 的跳跃，Tradition AIA 跳跃的叫 I 那么呀，Tradition AIA 又考的 Rova AIA 又考吧，没有都读完那库吧，然后这库啊 Rod AIA 嘛，然后这库啊 Individual Account 考吧的，Brokerage Account 考吧的，就那 Forward 可以叫奶奶妈妈别玩我们的 video 嘛，OK，然后呢，Number One。Traditional IRA, traditional IRA is about a pre-tax people, a pre-tax retirement account. Retirement loan account is a pre-tax account. တရားနှုတ်တာလေတရားကိုထူးထူးချင်းအားအားထက်တာလေဆိုအဲတရားကအခုမကောက်ပါဘူးပြီးတော့တခုရှိရတာအဲဒီတစ်နှစ်လုံးမှာ9500ပဲ5500ပဲ contribution လုပ်လို့ရပါတယ်ဒီ account ထဲကို5500ဒီ account တစ်ခုလုံးပေါင်းမှာ5500တဲ့ထည့်ရနောက်ပိုင်းဗီဒီယိုကျကျွန်တော် tradition ai အကြောင်းပို့ပြောပါမှာဘယ်ဟာကောင်းစုကောင်းပါရှိရဘယ်ဟာဆိုးပါရှိရအဲတော့ကျွန်တော်Yeah, stay tuned to our my YouTube channel, YouTube channel. My Adiga Tavio, Jeroa, I mean, posting over my YouTube channel. I mean, first posting over my YouTube, subscribe my YouTube channel. Okay, number two is Rod IIP by Rod IIP. A copy of the investment lawyer account, people, retirement account, investment lawyer.တထောင်ဆိုရင်ထားပါတထောင်ရတာတထောင်ခေါက300ဖြစ်သွားတယ်300ဖြစ်သွားတယ်အဲ့900ကိုအသုံးပြုပြီးတော့ဒီအကောင့်ထဲထည့်တာတော့ post tax ဆိုခေါ်ပါတယ်ဒီ tradition IRA ကို raw IRA ဆိုတာအစိုးရကဥပဒေနဲ့ချမှတ်ပြီးတော့လူတွေပင်စင်ယူရခါကြရင်အနားယူရခါကြ retirement ယူရခါကြပတ်စံလုံးလုံးရောက်ရှိအောင်ဆိုပြီးတော့ဥပဒေအရနေကိုချမှတ်ပြီးတော့ထုတ်ထားတဲ့ဟာဖြစ်ပါတယ်နှစ်ခုလုံးက5500အများဆုံးပဲcontribution လို့တော့ရပါတယ်ဒါပေမဲ့တစ်ခုကောင်းတာတစ်ခုကတော့ tradition IRA ရဲ့မတူပါတော့ဒီ tradition raw IRA ဆိုတာဒီ contribution ကိုပြန်ထုတ်ရတယ် raw IRA ရောဟော tradition IRA ရောလုံးဝပြန်ထုတ်မရအဲ့တစ်ခုကမကောင်းဒီ raw IRA ရောပြန်ပြီးတော့ထုတ်ရတယ်အဲကောင်းတဲ့အချက်တွေ raw IRA ကောင်းတဲ့အချက်တွေမကောင်းတဲ့အချက်တွေကျွန်တော်နောက်ပိုင်းကျရင်ပြောပါမှာ YouTube channel မှာပို့ပြီးဒီကြကြအတိအကျ details အနေနဲ့ပြောပါမှာနံပါတ်3ဒါက individual brokerage account ခေါ် individual brokerage account တော့တော့အလုပ်လည်းရှိစရာမလိုကိုယ်က restriction မရှိပါဘူးပထမနှစ်ခုကတော့အလုပ်ရှိမှာတော့အဲ့လို restriction တွေပါရှိတယ်individual account restriction မရှိဘူးကိုယ်ဖွင့်ချင်ချင်ဖွင့်ရပတ်စံရှိဖွင့်ရပြီပတ်စံရှိဖွင့်ရပြီဒါတခုမကောက်လာတော့သူကအခွန်ကောက်တယ်ကောင်းကောက်လဲဆိုတော့ထားပါတော့ဟိုဆိုတော့တင်ငွေကြီးတထောင်ရရမှာတထောင်ရရဆိုတော့900အဲ့900ကို investment လုပ်လိုက်အဲ့900 investment လုပ်လိုက်တော့300ပြတ်သွားတော့အဲ့300အခွန်ထက်ကောက်တယ်အဲ့အတွက်ကြောင့်အခုကနှစ်ခါကောက်လဲတော့ကြောင့်နှစ်ခါပေးရပေါ့ကျွန်တော်တခုမကြိုက်အဲ့ဒါပါအခုနှစ်ခါပေးရမကောင်းပြီးတော့နောက်တစ်ခုကကောင်းတယ်ပြောရမကောင်းပြောရအဲ့ social work မဆိုရင်အဲ့ဟာကိုပေးရအခွန်တွေရပြန်ပြီးနှုတ်ရပေါ့ဘသူကဆုံးရှင်မှာဟုတ်တယ်မလားဘသူမှပတ်စံ nobody wants to lose money ဘသူမှပတ်စံဆုံးရှင်မှာဘူးပြီးတော့ဒီ account နဲ့ပတ်သက်ပြီးပို့ပြီးတီထေးအကြောင်းတွေပို့ပြီးတေးကြကြနည်းနည်းရှင်းရှင်းနောက်ပိုင်းဗီဒီယိုဗီဒီယိုမှာ post လုပ်ပါမယ်ကျွန်တော် okay 401k by 401k employer ရ sponsor လုပ်တယ်အလုပ်ရှင်က sponsor လုပ်တယ် defined contribution plan ကိုခေါ်ပါတယ်အဲ့ contribution plan ခေါ်ပါလေ။အဲ့401k က store တွေမှာဝယ်လို့မရ။သူက contribute လို့တရတလာပုံမှန် contribute လို့လုပ်ရတယ်။100ပဲဖြစ်200ပဲဖြစ်ဖြစ်ပေါ့လေ။အဲ့ဒါကို mutual funds, retirement funds, index funds တွေက investment လုပ်ပါ။ကိုယ်ယူလို့ရ။ယူရလို့ဆိုမဲ့ဒါ choice က limited ရှိရ။ employer C ကပေးထားတဲ့ဟာပဲ။အလုပ်ရှင်ရပေးထားတဲ့ choice ပဲယူလို့ရ။ကိုယ်ကြွေးချင်လို့ယူလို့မရ။အဲ့တခုမကောင်း။နောက်ပိုင်းကောင်းတဲ့အချက်တွေမကောင်းတဲ့အချက်တွေကိုကျွန်တော်ပို့ post လုပ်ပါပါ YouTube channel မှာပို့ပြီး post လုပ်ပါလိမ့်မယ် Okay now so how to buy international machine တင်ရင်ကြီးတို့အတွက်ဖြစ်ပါလေဒီ slide က how to buy US stocks from abroad တင်ရင်ကြီးမိတ်ဆွေက Singapore နေမယ်မြန်မာပြည်မှာနေမယ် Thailand Malaysia
you know, UK, Australia, New Zealand, Japan, Taiwan, my name is Wei. Below US store will yam. A cause of local broker company channel, okay, go new money, see as we I broker stock share. Yang wei lu ya broker ni sih esok, ai broker ni ni ada dua channel account macam ni. Tercuma ni ya wei lu mian US store, ada macam ni. Tapi esok New York stock esok mah, tapi New York wei lu mian tu restriction sih, ada macam ni. Kau ni ya, kau data broker ni channel account macam ni. Tapi found ni wei PAP ya, US ni found ni ya main ni macam. Oh tu ni ya mah dah kawan ni kau buat, ayuh tu ni ya social security nama macam ni. อะไรแบบอะไรแบบไม่มาว่าที่ก็คงเข้าใจตัวมั้งโอเคตัวไหนมาซื้อเลยตัวคงเข้ามาตัวไหนตัวไหนมาไม่ได้เข้าตัวคงเข้าหมดเลยดีอาร์ยูเอสดอลลาร์เนี่ยเวอร์จะเอ็กซ์เชนจ์เรทเนี่ยแบบเปียไปเลยตัวโปรแกรมโปรแกรมก็โปรแกรมเอ็กซ์เชนจ์เรทเปียไปเลยแต่ชาร์ฟิสเนี่ยเปียไปเลยตัวคุณจะเช็คลงจีบอ่ะแต่คุณก็ว่าอ๋อแต่ยังเจอเนี่ยบอกมีมูติบีอ่ะคงเปียใช่ไหมเปียเลยไหม US ดอลเวอร์ยาวหน่อยมีอะไรสวยคงเปียใช่ไหมเปียเลยไหมเชื่อว่าเส้นงูมาสวยUS ดอลเวอร์จริงๆสวยเส้นงูมันนี่แค่ดูเลยUSดีที่มาโซเชียลซีคูริตี้มันชิวเส้นงูมันนี่แค่ดูเลยสวยUSดอลเวอร์มันสวยคงเปียใช่ไหมไอ้ฟาวนี่ก็คือพี่เลยพี่เลยสวยUSดอลเวอร์อยากคงเปียใช่ไหมไม่รู้เฮ้ยพี่โอเคโซที่ฟันสเตรชเชนโซจะต้องพีซว่าแบบไหน นั่นหมายว่ามีอ่ะมีได้ฮะสตอร์เชียร์กลุ่มนี้เอาไว้ยังมาโปรแกรมเอาไว้ยังมาสตอร์เชียร์ยูแอนด์ไอน่าอินดิวิดวลอินเวสท์เพียร์จะกลุ่มนี้จีเอ็มโฮอินดิวิดวลเพียร์จะรีเทนอินเวสท์ไอ้ก็โปรแกรมสิ่งที่เราเอาไว้ยังเลยไพรเวทอินเวสท์ไอ้ก็กลุ่มนี้สิ่งที่เราได้ไว้ออปชั่นสิ่งที่เรามีออปชั่นสิ่งที่แต่ไม่กลุ่มนี้ก็พับเล็บนั่นหมายว่ามีอ่ะ โปรแกรมที่เราเอาไว้ยังเลยกลุ่มนี้ฟิชโปรแกรมอีสต์เบสแต่กูจะมองมุมที่เราเลยแต่โปรแกรมตะคุเตียวเตียวมาดูกลุ่มตะคุตะคุมาดูว่าUSมาสวยว่าชาร์จฟรัฟชิเมฟิเดลิตี้ชิเมสกอตเฟชชิเมทีดีเอเมเรตบีออินเตอร์เอเดโปรแกรมแอร์ไลน์แบงก์มิวสิชิบะไอโปรแกรมจะเอาจะนำไปว่าวิดีโอโพสต์มาไหมดิจิทัลจะมาดู How can I know, guess when the stocks go up or down? Basically, my stocks are temporary. Blue team, financial education, we are leader. Bobby, who are educated decision, may lower. What is decision? Chow, yeah. What is your financial education? Yeah, easy. I just do you know, you wish like inside the channel, no, leader, or go out, financial education, leader, or look them. อ่าในยังสตอร์เชียร์บลูเวียร์ที่เนี้ยอ๋อคุณเชื่อคุณอ่าจะต้องที่เดียวเราประมาณปีมาสตอร์เอชเอ็มซีดีบ่าวสตอร์เอชเอ็มซีดีซีบีแมนเนี่ยสตอร์เอชเอ็มซีดีว่าอยากจ้าเลยตัวต่อไปฟิฟตี้ยังใส่เพื่อนเราจ้าแต่ไม่ไอสตอร์เอชเอ็มบ่าวประมาณปีมาสตอร์แบบเวียร์ไอเวียร์มาวัดใส่แบบเวียร์มาตัวกำลังมาตัวเบียร์เวียร์ละไอสตอร์เอชเอ็มกำลังมาเสียตัวเวียร์ ไอ้อะไรจะซิงคโปร์ยูเอสเอสตอร์อยู่ในยังสตอร์อยู่เวลยามเองมามเฮาจะต้องตีเลยว่าตัวคู่ก็ไม่ยากเลยแต่ไม่คู่ว่าโอ้ซิงวันนี้วุ้ยสวยเราไทยนั่นมาไทยนั่นตอนมาสุดคือไทยนั่นตอนมาสุดไทยนั่นโปรแกรมโฟร์เซมิจิอินเดียโปรแกรมโฟร์เซมิจิในยังจะในยังจะนั่นนี่เนี่ยยูเอสเอสตอร์เวลยาดูสิมาดูสิมาเอาเข้าไปยาที่ก็ปัตมาเชียวดูสิมาเอาเข้าไปยาสุดจะไม่มา ไทยนั่นเราพิจารณาว่าพิจารณาเข้าไปอย่างนั้นดูในยามมันนี่เป็นอะไรประมาณนี้นะนี่เนี่ยเข้าไปอย่างไม่ไม่โอเคย่าเลยส่วนนี้ดูเนี่ยเช่นนี้เนี่ยเวียมาเวียมาอ๋อยูเอสเอสต่อจะต้องเวจีเนี่ยปลุกเวียเลยเวียยาละไม่โอเคเวียยาจะฟ้าฟ้องในพิจารณาฟ้าฟีเสียหมดเลยไอ้คนในใบไปพายพิจารณาเลยคนในใบพิจารณาไอ้ที่จะจำไม่มาไม่มีโอเคย่าเลยส่วนนี้อ่ะกูเวียมา สต็อกมาร์เก็ตอย่างนี้ใช่ยูเอสสต็อกมาร์เก็ตยูเคออสเตรเลียสิงคโปร์นิวซีแลนด์ฮ่องกงสต็อกมาร์เก็ตเดี๋ยวจะต้องเจอว่ายูเอสเอสสต็อกมาร์เก็ตเจอว่าแบบนี้สิ่งที่ยูเอสเอสจ่ายเปลี่ยนตัวนั้นเนี่ยจ่ายไปว่าเปลี่ยนตัวนั้นเนี่ยนี่บางครั้งจะเข้าใจได้ยากสิยูเอสเอสสต็อกอย่างนี้จะไม่ได้เนี่ยฟินแลนเชียลคริสต์มาส์จ่ายว่าโอ้ยแต่ไม่จ่ายว่าเป็นโอเวอร์เลยลองเทอม
ဒီရှင်သားများတွေ့ကြည့်ကြည့်မယ်ဆိုရင် S&P 500 အမြင်နဲ့တက်နေရမှာဒေါ်လာလက်ဝယ်ရာဝက်ဆိုက်ရောနေဝယ်ရာဟုတ်ပါတယ် stock share တွေကများတော့အဖြစ်အောင်တော့ဝက်ဆိုက်တွေရာနေပဲဝယ်ရတာပါဟုတ်တယ်ဒေါ်လာနဲ့ပဲဝယ်ရတာပါဒေါ်လာနဲ့ပဲဝယ်ရဥပမာစင်ကာပူဆိုရင်ကျွန်တော်ဟိုဝယ်ချင်တယ်ဆိုရောစင်ကာပူဒေါ်လာနေပြီး US ဆိုတော့သူ change ပေးတယ်လို့ change ပြီးတော့ US ဆိုတာနေပြီးပြန်ရောင်းမယ်ဆိုရင် US ဆိုတာနေစင်ကာပူဆိုတော့ပြန် change တယ်အဲ့ဒီတော့ကျွန်တော်ပို့ပြီးတော့စေးကြည့်ရအခေါ်မပြောင်းတာပဲပို့ပြီးတော့စေးကြည့်ရပါလေကျတော့ဒီ question တွေကိုဖြည့်ဆိုတာအကိုတို့မိမိတို့အကိုတို့နားလည်မလို့တော့ကျွန်တော်ယုံကြည်ပါတယ်အဲဒီ question ကိုမြန်မာရှိမယ်ဆိုရင်ဒီ set ရှိနေမယ်ဆိုရင်အောက်မှာ comment မှာပေးထားပါကျွန်တော်အချိန်ရရတော့ဖြည့်တော့မှာပါ okay so ဒီကျွန်တော်ဒီကိုပြောခဲ့တဲ့အချိန်တည်းကနည်းလမ်းတုံးချက်တည်းပဲအချက်အကျဆိုးလဲ comment ပြီးတော့ comment ရေးထားပါokay question ရှိဆိုရင် you can comment ပြီးတော့ comment အောက်မှာရေးလို့ရပါတယ် okay ဒီ slide present slide ကိုလိုချင်ဆိုရင်ပြောပါ comment အောက်မှာရေးထားရပါတယ် okay ကျွန်တော်ပြောချင်တာ this is rich life insider always reminding you get rich is hard if you know how ချမ်းသာခြင်းနည်းလမ်းသိရဆိုရင်ချမ်းသာဖို့ကမခက်ခဲပါဘူးကျွန်တော်တင်ရင်ကြီးဆိုချမ်းသာစေချင်ပါတယ် အားကြောင့်ကျွန်တော်ဒီဗီဒီယိုအများ post လောက်ပါ YouTube မှာ post လုပ်တယ်Facebook and post on Instagram my post လောက်ပါအဓိကတော့ YouTube မှာအမြင်တော့အမြင်ပထမဆုံးအနေနဲ့ဗီဒီယိုတစ်ခုလောက်ပဲပထမဆုံး YouTube မှာ post လုပ်ပါတယ် Okay so I hope you enjoy the video okay ဒီဗီဒီယိုလေးကပညာလေးရပါမယ်ဆိုရင်အကိုအမားတို့ညီမတို့ညီလေးတို့တင်ရင်ကြီး share လုပ်ပါပညာ share လုပ်ပါခုလိုရပါတယ်ကိုပဲပဲပါမတော်ဘူးခုလိုရတယ်ခုလိုဆိုတာညီတိုင်ရပါတယ် Okay I'll see you next time. Bye-bye.